အားလုံးပဲမင်္ဂလာပါခင်ဗျာ iOra Like ကို channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ရကူတဲ့ရေခဲမုတ်လုံးဒီတစ်ခုဖြစ်တဲ့မစ်ရှယ်အမုတ်နဲ့ပြုလုပ်တဲ့နီကိုကျွန်တော်လုပ်ပြသွားမှာဖြစ်ပါတယ်ခင်ဗျာကျူတင်ပြင်ဆင်ထားရမယ့်အရာတွေကိုကျွန်တော်တို့ပြင်ဆင်ထားကြရအောင်ကြား900 gram နုမုတ်900 gram မာဂျရီန်73 gram ဆာ6 gramပြောင်းကို150 gram ကတ်စတာပေါင်ဂျာ20 gram ရေ9လီတာကိုပပွက်စုပြီးအထိတည်ထားပါဒီနေရာမှာ gas meat ကိုအသုံးပြုနိုင်ရင်ပိုပြီးတော့ကောင်းပါတယ်စောနာချိန်ထားတာရဲ့နှုတ်စီနဘူးနှုတ်စိမ့်နဘူးလိုအပ်မှာဖြစ်ပါတယ်ခင်ဗျာဒီပပွက်စုပြီးဆိုလို့ရှိရင်ဒီပိုပေါ်ကနေချနှုတ်မုတ်ထက်ခောက်ရမှာဖြစ်ပါတယ်နှုတ်မုတ်ထက်ခောက်ပြီးတော့တခြားမူရမှာဖြစ်ပါတယ် gas meat ပိုဆိုလို့ရှိရင်တော့မီပိတ်လိုက်ပေါ့နုမပြောဝင်သွားပြီဆိုလို့ရှိရင်အစောနာချိန်ထားတဲ့ဆာမဂျရင်လူစီဂျာဒီကိုထည့်ပြီးတော့မှွေပေးရမှာဖြစ်ပါတယ်ပြီးရင်အိုးကိုမီးပေါ်ပြန်တင်ပါပုံမှန်မီးအနှဲငယ်ဖြစ်ဆက်ပြီးကြိုပါဒီလိုကြိုနေစဉ်အချိန်အတွင်းမှာလူစိန်ရောင်းဖို့ကတ်စတာပေါင်ဒါတို့ကိုထည့်ပြီးမွေရမှာဖြစ်ပါတယ်ဒါအနှဲငယ်ပြည့်စည်းလာပြီးအဖြစ်မွေပေးရမှာဖြစ်ပါတယ်ခင်ဗျာဒီပိုင်းဒီအဆက်မှာစိတ်ရှိနဲ့အဆက်မပြောက်မွေပေးရမှာဖြစ်ပါတယ်ခင်ဗျာဒီနေရာမှာမမွေပဲထားလိုက်မိလို့ရှိရင်အိုးရဲ့အောက်ခြေမှာဂျိုးကပ်ပြီးတော့ပုတ်သားဟာတူးနဲ့ရသွားနိုင်ပါတယ်အနံ့ဆိုးသွားနိုင်ပါတယ်မိမိလိုချင်တဲ့အနေထားလောက်မုတ်သားရောက်နေပြီဆိုလို့ရှိရင်ဒီပေါ်ကနေချရေတွင်တိတ်ပြီးအေးခံရမှာဖြစ်ပါတယ်အေးမြန်အောင်ဆက်ပြီးမွေထားရမှာဖြစ်ပါတယ်ကိုကြိုက်တဲ့မစ်ရှိတ်အမုတ်ကိုသုံးနိုင်ပါတယ်ကြိုက်တဲ့အယောင်ကိုသုံးနိုင်ပါတယ်ကျွန်တော်ကစတော်ဘယ်ရီအယောင်ထည့်အောင်ဆိုပြီးတော့ကျွန်တော်ကအနီရောင်သုံးထားပါတယ်မစ်ရှိတ်အမုတ်150 gram ကိုဖြောဆက်ထဲမှာထည့်နှုတ်စင်တဘူးထည့်ဖြောမှာဖြစ်ပါတယ် က
ခုကျွန်တော်တို့မရှိတ်အမုံနဲ့နှုတ်စိန်နဲ့ရောပြီးတော့ဖြော်ထားတဲ့အရာကိုအစောကကျွန်တော်တို့ဒီထဲမှာအေးခန့်ထားတဲ့မုတ်သားထက်ကိုရောရမှာဖြစ်ပါတယ်မုတ်သားလုံးမအေးသွားမှကျွန်တော်တို့ရောရမှာဖြစ်ပါတယ်ခင်ဗျာမုတ်သားလုံးမအေးသွားပြီဆိုလို့ရှိရင်ခုလိုမျိုးရောရမှာဖြစ်ပါတယ်ရောပြီးတော့မွေရမှာဖြစ်ပါတယ်နန်းဆန့်သွားအောင်မွေရမှာဖြစ်ပါတယ်နန်းဆန့်သွားပြီဆိုလို့ရှိရင်ကျွန်တော်တို့စတီးဘုံတစ်ခုထက်ကိုထည့်ရမှာဖြစ်ပါတယ်ကျွန်တော်တို့စစ်ပြီးတော့ထည့်ရမှာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုလို့ရှိရင်ဒီကျွန်တော်တို့ကျူလိုက်ကျွန်တော်တို့တုံးလိုက်တဲ့ဓာတ်ထဲမှာအမိုက်လေးတွေပါနိုင်တယ်ပြီးလို့ရှိရင်ကျွန်တော်တို့ကျူတဲ့အချိန်မှာတုံးတဲ့ပေါ်လေးဟာခဲသွားနိုင်တဲ့အတွက်ကြောင့်မလို့အဖလေးတွေပါသွားလို့ရှိရင်ရေခဲမုတ်တာမကောင်းပါဆိုလို့ကျွန်တော်တို့ဆက်လိုက်တာဖြစ်ပါတယ်မော်တာပါတဲ့ဆက်နဲ့ကျွန်တော်တို့လက်မှာဖြစ်ပါတယ်ခုနထည့်ထားတဲ့စတီးဘုံကိုရေခဲဘုံတစ်ခုထဲကိုချက်ပပလက်ကိုရေခဲချက်ရေခဲတထစားတထရေခဲတထစားတထဆိုပြီးကျွန်တော်တို့အဲ့လိုမျိုးထည့်သွားမှာဖြစ်ပါတယ်ထည့်ပြီးလက်ရမှာဖြစ်ပါတယ်ရေခဲတထစားတထရေခဲတထစားတထကိုထည့်နေတာဖြစ်ပါတယ်ဒီမော်တာကလုတ်လေးကိုခင်းလိုက်ပါအခုလိုလဲနေမှာဖြစ်ပါတယ်အခုလိုလဲနေတဲ့အချိန်မှာဆိုလို့ရှိရင်ရေခဲကဒီမှာထည့်ထားတဲ့ရေခဲတွေကအောက်ကိုကျကျသွားနိုင်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ရေခဲထားဖြည့်ရမှာဖြစ်ပါတယ်အပြည့်ဖြည့်ထားနိုင်ရင်အကောင်းဆုံးဖြစ်ပါတယ်ခင်ဗျာချိန်နာရီဝက်45မိနစ်ခန့်ကြာသွားပြီးတဲ့အခါမှာတော့အတွင်းကမုတ်သားပြီးခဲနေပြီဖြစ်ပါတယ်ကျွန်တော်တို့စတီးကလံပုံတစ်ခုထက်ကိုချိန်ပြီးတော့ကြောင်ထက်ထားရမှာဖြစ်ပါတယ်ထက်ပြီးလို့ရှိရင်ကျွန်တော်တို့ဒီခဲအခဲခန့်ထဲမှာပြန်ပြီးတော့တင်ထားရမှာဖြစ်ပါတယ်ဒီခဲမုတ်လေးရပါပြီမိမိကြိုက်နေတဲ့ပုံစံနဲ့ရောင်းလို့ရပါတယ်ဝယ်ရင်လည်းရောင်းမလားဒီလိုဝေဖန်ကတော့အဲမှာထည့်ပြီးတော့ရောင်းမလားပုံစံမျိုးနဲ့မိမိစိတ်ကြိုက်ရောင်းလို့ရပါတယ်ဒီနေ့ဗီဒီယိုကတော့ဒီလောက်ပါပဲခင်ဗျာအဆုံးကြည့်ပြီးတဲ့အတွက်ကျေးဇူးထူးတင်ပါတယ်ခင်ဗျာနောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ချင်ပါတယ်ခင်ဗျာ